သမားကတော့ကျွန်တော်တို့ Byar Ruby FC အသင်းရဲ့နောက်ခံလူပါပဲခင်ဗျာသူကတော့ Byar Yaw Han လို့အပြည့်ရပါတယ်ဆိုတော့ကဲဒီလေး Byar Yaw Han ကြီးမင်္ဂလာပါဟုတ်ပဲမင်္ဂလာပါဗျာမင်္ဂလာပါဒီလေးဒါအခုဒီလေးကအခုတို့ဒီလေးဟို Monthly Time ကဒါမြို့နယ်လိုက်ပြိုင်ပွဲတွေမှာစခဲ့တယ်လို့ပေါ့နော်သိရတယ်ဆိုတော့ဒါညီလေးအကြောင်းလေးပြည့်ပြည့်စုံစုံလေးမိဆက်ပေးပါအောင်ဒီနေ့နာမည်ရဲ့နောက်ဒီဝိတက်ကရရပေါ့နော်လက်ရှိကြာရောင်ရအသက်ရနောက်တစ်ခုကဒီလေးအရင်တော့ပြိုင်ပွဲတွေဝင်ခဲ့တဲ့အတူအကြုံကြီးရတစ်ချက်မိဆက်ပေးပါအောင်ဟိုကျွန်တော်နာမည်တော့ကြာရောင်ပါတယ် Rivalry နောက်ခံစားတမ်းတယောက်ဖြစ်ပါတယ်ကျွန်တော်အတက်တော့တစ်ချောင်းလေးရှိပါတယ်ဟုတ်ပါပြီဆိုတော့ဒီအသေးကိုညီလေးဘယ်လိုမျိုးအာပါဝင်ပြစ်ခဲ့တာလဲ။ဟိုပါဝင်ပြစ်ခဲ့တာလဲ။နောက်တစ်ခုကဒီဘယ်လိုပြောရမလဲ။ဥက္ကဋ္ဌဒီအသင်းအုပ်ချုပ်သူတွေကညီလေးကိုတွေ့ပြီးတော့ဒါခြေဆောင်ကိုသဘောကျလို့လား။ဒါမှမဟုတ်ညီလေးကိုယ်တိုင်ကပဲဒီအသင်းထဲမှာပါဝင်ခဲ့တာလား။အားလားလေးချက်ပြပြပေးပါဦး။ဟုတ်။ဘယ်ကျွန်တော်ကစားရတဲ့ပွဲကိုသူတို့ဥက္ကဋ္ဌကညီကညီလာရှိမှာခြေဆောင်ကိုသဘောကျလို့ကျွန်တော်ဟုတ်ကဲ့ပါဆိုတော့ဒီလေးရောဒီဟိုတော်တော်များများတော့ဒီလူကတော်တော်များများရဲ့စိတ်ကူးရဲ့အိမ်မက်ကတော့ဒါ time ကိုသွားကစားကြရတယ်ပေါ့နော်ဆိုတော့ဒါညီလေးလေးဒီလိုပဲသွားကစားကြင်မယ်လို့အကိုတို့ဟိုဟာဆက်ပါဖြစ်ပါတယ်ညွှန်လင်းရပါတယ်ဆိုတော့ဒီ time ကိုဒီသွားရတဲ့ရည်ရွယ်ချက်နောက်တစ်ခုကဒီကစားသမားတွေကဘာလို့ time ကိုထွက်ဖြစ်မယ်ဆိုရင်အဲဒီလေးအဲ့ပုံမှာရောဘယ်လိုအမြင်ရှိလဲပေါ့အဲ့ဒါလေးချက်ပြောပြပေးပါတို့ time ထွက်လာတာတော့တို့ရဲ့သူတမဲ့လောင်စားလေးသူဒီမှာရတို့ဟောလက်ရှိဒီပြည်တွင်းရောပြည်ပရဲ့မှာညီလေးအနှစ်သက်တဲ့သဘောကြတဲ့ကစားသမားလေးရှင်ပြောပြပေးပါဦးတို့ပြည်တွင်းကတော့ရှင်းနေတဲ့နောက်ဆက်ပြီးကျွန်တော်ဒီကိစ္စကိုဆိုင်ပါလေကြာကျွန်တော်စီပါတော့ဒီမြေထဲကတော့မှာဆက်ကြရမှုချိန်ပါလေ။ Okay ပါ။ဒီတောင်းရင်းကြီး။တော့ကျွန်တော်နောက်ထပ်ထပ်မှန်ပြီးတော့မိတ်ဆက်ပေးမယ်။ကစားသမားကတော့ဒါကျွန်တော်